တိုင်းစိတ်အောင်လုံသမားဆန္ဒပြတောင်းဆိုမှုအခြေအနေနဲ့ခြေကံလုံသမားတမကယာယီဖွဲ့စည်းရေးသတင်းစာရှင်းလင်းပွဲတစ်ခုကိုရန်ကုန်မြို့ဗဟန်းမြို့နယ်ရွှေကုန်းတိုင်းလမ်းမှာရှိတဲ့ M3 စားတောက်ဆိုင်ခန်းမမှာမတ်လ17ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲကိုလူအခွင့်ရေးတက်ကြွလှုပ်ရှားသူမဆုစုတွေနဲ့တိုင်းစိတ်အောင်လုံသမားတွေလုံသမားလယ်သမားရေးရာဖွဲ့စည်းတွေဘာကတအဖွဲ့ဝင်တွေဥပဒေကြံပေးတွေနဲ့မီဒီယာအသီးသီးမှသတင်းထောက်တွေတက်ရောက်ခဲ့ကြပါတယ်။ခန်းနာမှာတက်ရောက်လာသူတွေကတောင်သူလက်သမားအခွင့်အရေးလက်သမားအခွင့်အရေးတွေအတွက်တိုက်ပွဲဝင်ကြိုးပမ်းခဲ့ကြတဲ့ခေတ်ဆက်ဆက်ခေါင်းဆောင်တွေကိုမှတ်တရအနေဖြင့်လေးပြုခဲ့ကြပါတယ်။အစီအစဉ်သုံးရည်ရာတဘာပတိဦးမျိုးမင်းသိန်းကအခြေခံလုံသမားတမကဖွဲ့စည်းရခြင်းရဲ့ရည်ရွယ်ချက်တွေကိုဖျက်ချားခဲ့ပြီးလုံသမားတမကအနေနဲ့နိုင်ငံတော်အစိုးရကတရားဝင်ထုတ်ပြန်ထားတဲ့လုံသမားဖွဲ့စည်းရေးဥပဒေတွေနဲ့ညီဥပဒေပညာရှင်တွေနဲ့တိုင်ပင်ပြီးမှတ်ပုံတင်နိုင်ရန်ဆောင်ရွက်နေကြောင်းကိုလည်းရှင်းလင်းပြောကြားခဲ့ပါတယ်။တမကအနေနဲ့အခုနိုင်ငံတော်အစိုးရတရားဝင်ထုတ်ပြန်ထားတဲ့လုံသမားဖွဲ့စည်းရေးဥပဒေညီဥပဒေမှာပါဝင်တဲ့လုံထုံးလုံနည်းများအတိုင်းမှတ်ပုံတင်နိုင်ရန်အတွက်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဥပဒေပညာရှင်များနဲ့ညီနိုင်ဆွေးနွေးမှုတွေလုပ်ဆောင်နေပါတယ်။နိုင်ငံတော်အစိုးရအနေနဲ့လည်းကျွန်တော်တို့ရဲ့ဖွဲ့စည်းမှုကိုအတိအမှတ်ပြုလက်ခံမယ်လို့မျှော်လင့်ယူကြည်ပါတယ်။အလို့သမားတွေအတွက်သတ်မှတ်ထားတဲ့အပြည်ပြည်ဆိုင်ရာစံနှုန်းနဲ့စံနှုန်းနဲ့အညီအလို့သမားအလုံးရရှိရအတွက်နောက်တစ်ချိန်မှလည်းအလို့သမားကိုယ်စားလှယ်တွေပါဝင်ပြီးအကြံပြုရည်ဆွယ်နိုင်ဖို့မျှော်လင့်ပါတယ်။အဲ့ဒီနောက်ဥပဒေကြံပေးဦးထေးမှအခြေခံလုံသမားတမကတရားဝင်မှတ်ပုံတင်ဖို့ပြင်ဆင်နေတဲ့အကြောင်းရှင်းလင်းပြောကြားခဲ့ပါတယ်။လုံသမားရေးရတဲ့ကိစ္စတွေဆောင်ရွက်ရဲ့တရားနဲ့တရားမညီမညွတ်နဲ့ဘလူဝါတမျိုးဂျီဒီဝါတမျိုးဖြစ်လာကြတဲ့အနေအထားမှာသူတို့တွေကညီညီညွတ်ညွတ်နဲ့ဟုတ်လုံသမားတွေရဲ့ကိုယ်စားပြုပြီးတော့ပြောဖို့ဆိုဖို့ဖွဲ့စည်းတရားဖွဲ့ဖို့လိုအပ်လာတဲ့သူတို့ကိုယ်လည်းသူတို့ဘဝဘေးအသီးကတည်လာတမကအတွင်းရေးမှူးမတန်းဆွေမှတိုင်းရင်ဆိုင်အောင်လုံသမားတွေဖေဖော်ဝါရီလ6ရက်နေ့ကနေစတင်ပြီးဆန္ဒပြတောင်းဆိုခဲ့ရခြင်းအကြောင်းရင်းကိုပြောကြားခဲ့ပါတယ်။အလုံးကြီးကြတဲ့အတိုင်းမှာပဲကျမတို့တိုင်းပြည်ဆိုင်အောင်ကလုံသမားတွေဟာပြီးခဲ့တဲ့ဖေဖော်ဝါရီလကလုံသမားလက်စားတက်တာမှုကိုအကြောင်းပြုပြီးကျမတို့ရဲ့ညှိနှိုင်းဆုံးရှုံးမှုတွေလိုလားချက်တွေကိုရရှိဖို့ဆက်ရုံသတင်းစီမှာဆန္ဒပြတောင်းဆိုခဲ့ကြပါတယ်။ကျမတို့ဟာအများအပြားရင်းခဲ့တော်ရွာတွေကဒီဆက်မှုဆောင်ရွက်စီကိုတက်ရောက်လုံလုံအလုံသမားတွေရဲ့ရွာပိုင်မှုနဲ့ခံစားမှုတွေကိုနားမလည်ခဲ့ကြပါဘူး။အလုံရှင်ကခိုင်းရင်လိုရမယ်ဆိုတာတော့ပဲကျမတို့ရိုးရိုးလေးသိခဲ့ကြပါတယ်။ခြေကံလုံသမားတမကရဲ့သဘောထားထုတ်ပြန်ချက်ကိုတော့ပြန်ကြားရေးဌာနမှမဆန္ဒမွန်ကဖတ်ကြားခဲ့ပါတယ်။အလုံသမားအဖွဲ့ရေးကဖွဲ့ဆောက်ချနိုင်ရဲ့ခြေကံလုံသမားတမကအဖွဲ့အစည်းရေးကိုအားလုံးဝိုင်းဝန်းကူညီပေးကြပါရဲ့။ညစ်စာရက်ခံပါလေရှင်။တိုင်းစိတ်အောင်ခြေခံလုံသမားတမကယာယီဖွဲ့စည်းရေးကော်မတီကိုလုံမှုဆောင်ယာယီဖွဲ့ဝင်22ဦးဖြင့်ဖွဲ့စည်းထားတာဖြစ်ပြီးလုံသမားအခွင့်အရေးကာကွယ်ပေးရေးလုံသမားတို့သွေးစည်းညီညွတ်ရေးစတဲ့ရည်ရွယ်ချက်တွေနဲ့ကော်မတီကိုဖွဲ့စည်းထားတာဖြစ်ပါတယ်ခင်ဗျာ။